ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီ pro လေးနဲ့ date format အကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ် date format အကြောင်းကိုကျွန်တော်ဘာလို့ရှင်းပြရလဲဆိုတော့ဟုတ်ကဲ့ Excel group တွေတော်တော်များများမှာဒီ date format အကြောင်းကိုမေးနေကြသေးလို့ဖြစ်ပါတယ်ဟုတ်ပြီသူတို့မေးနေကြတဲ့အဓိကပြဿနာကဘာလဲဆိုတာကျွန်တော်ပြောပြမယ်ကျွန်တော်ကဒီမှာ1မြင်းဆောင်2022ပေါ့နော်22ဆိုပြီးကျွန်တော်ရိုက်ထားတယ်ဒီမှာ2မြင်းဆောင်1မြင်းဆောင်22ဆိုပြီးရိုက်ထားတယ်3မြင်းဆောင်ဆိုပြီးကျွန်တော်ရိုက်လိုက်တယ်ပေါ့နော်ပြီးတော့မှသူတို့တွေကတလားစာလိုချင်တဲ့အတွက်ဒီလိုပေါ့နော်ဒီ date တွေကို fade down ဒီလိုလောက်ချလိုက်မယ်ဆွဲချလိုက်မယ်ပေါ့နော် fade down ဒီလိုဆွဲချလိုက်တဲ့အချိန်မှာဒီမှာကြည့်ပါဒီမှာ1 2 3 4 5 6 9 10 90 12ရောက်ပြီးသွားတဲ့အချိန်မှာဒီမှာကြည့်ပါ2023ကိုပြောင်းသွားတယ်เนาะဒီရက်တလားအဲ့ဒါကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရိုက်ထားတဲ့ date format ကလာရက်နှစ်ဆိုတာဖြစ်နေလို့ပါလာရက်နှစ်ဟုတ်ပြီပြောမယ်ဆိုရင်ဒီမှာတစ်လားကျွန်တော်က1မြင်းဆောင်1မြင်းဆောင်22ဆိုပြီးရိုက်လိုက်တယ်1မြင်းဆောင်1မြင်းဆောင်22ပေါ့နော်အဲ့လိုရိုက်လိုက်တဲ့အချိန်မှာဒီဟာကတော့1နဲ့1နဲ့တူတဲ့အတွက်လာနဲ့ရင်းနဲ့ကပြဿနာမရှိဘူးဟုတ်ပြီတရက်တစ်လား2020ဆိုရင်ကျွန်တော်တို့ကအဲ့လိုထင်ကောင်းထင်တယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီဒုတိယရောက်သွားတဲ့အချိန်မှာနှစ်စရိုက်တယ်နှစ်မြင်းဆောင်1မြင်းဆောင်22ဆိုတော့ကျွန်တော်တို့တွေမှာအယိုးဆွဲနေတာတစ်ခုရှိတယ်ဗျာကျွန်တော်တို့ကရက်လာနှစ်ဆိုပြီးတော့ကျွန်တော်တို့ကသုံးခဲ့တာကိုဟုတ်ပြီနော်အဲ့တော့ဒီ Windows ရဲ့ system လေးနဲ့ဒီ Excel ရဲ့ date အကြောင်းကိုတေချာမသိတဲ့လူတွေဆိုရင်ဒီလိုလေးရိုက်ဖြစ်တယ်ပေါ့နော်အဲ့တော့သူတို့ထင်တာကတော့1ရက်တစ်လားလို့သူရိုက်လိုက်တယ်2ရက်တစ်လားလို့ရိုက်လိုက်တယ်3ရက်တစ်လားလို့ရိုက်လိုက်တယ်ဒါပေမဲ့သူ့ရဲ့မူရင်းတန်ဖိုးကဘာဖြစ်နေလဲဆိုတော့ပထမကတော့1ရက်တစ်လားမှန်တယ်ဒုတိယကကျတော့1ရက်2လမဟုတ်ဘဲနဲ့2လ1ရက်ဖြစ်နေတာဗျအဲ့တော့သူကပြောမယ်ဆိုရင်1လ offset ဖြစ်သွားတယ်ပြောမယ်ဆိုရင်1လပိုင်း1ရက်နေ2လပိုင်း1ရက်နေ3လပိုင်း1ရက်နေဆိုအဲ့ဒါကိုကျွန်တော်တို့တွေက drag down or fade down ကျွန်တော်တို့ကရက်30တို့ဘာလို့31ရက်တို့လိုချင်တယ်ဆိုပြီးတော့ကျွန်တော်တို့က drag down လုပ်လိုက်တယ်ဆိုရင်ဒီရက်တွေကစနစ်ဆိုရင်တော့အမြင်မှာတော့ဟုတ်နေတာပေါ့အမြင်မှာတော့12ရက်တလားလို့မြင်ကောင်းမြင်လိမ့်မယ်ဒါပေမဲ့အဲ့ဒီဥစ္စာကိုကြော်သွားတဲ့အချိန်မှာဒီမှာကြည့်ပါ1ရက်တလား2023ဆိုပြီးဖြစ်သွားတယ်เนาะဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာဆောနာကျွန်တော်အလားတူပဲ1မြင်းဆောင်22ဆိုပြီးရလိုက်တဲ့အချိန်မှာ1ရက်တလားဟုတ်ပြီကျွန်တော်တို့ကဒီမှာရှေ့မှာရိုက်ထားတာကျွန်တော်တို့ကတိတဲ့အတွက်ကျွန်တော်တို့ကလအရင်ရိုက်ရတယ်ဆိုတာတိနေတယ်လအရင်ရိုက်ရတယ်ဆိုတော့ကျွန်တော်တို့ကတစ်လပိုင်းအတွက်ပဲလိုချင်တယ်ဆိုရင်1မြင်းဆောင်2ဆိုပြီးကျွန်တော်တို့ကအတူလေးပဲရိုက်လိုက်ရင်လည်းရတယ်ဗောနော်အတူလေးရိုက်လိုက်ရင်တော့ဒီလိုအပေါ်ကလိုပေါ်မှာမဟုတ်ဘူးအဲ့တော့ကျွန်တော်ကဒီလိုပြန်လုပ်လိုက်မယ်နော်ဒီမှာကြည့်ပါ1မြင်းဆောင်2ဆိုပြီးကျွန်တော်တို့ကဒီလို drag ဆွဲချလိုက်ဟို drag ဆွဲလို့လည်းရမှာနော်ဒီကောင်ကျွန်တော်တို့ကဆွဲချမယ်ဆိုရင်တော့ဒီမှာကြည့်ပါ19 20 21တိသူဆင်းသွားတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ရဲ့ date format ကကျွန်တော်တို့ရဲ့ window ပေါ့နော်ဒီ operation system ရဲ့ system တွေကဘာလဲဆိုတော့ကျွန်တော်တို့သွားကြည့်ဖို့လိုတယ်ဟုတ်ပြီနော်အဲ့လိုသွားကြည့်ဖို့ဆိုရင်ကျွန်တော်တို့ကဒီမှာဘက်ဟိုညာဘက်ပေါ့နော်ညာဘက်ဒီအောက်ခြေလေးမှာကျွန်တော်တို့ရဒီမှာ time format လေးရှိပါတယ်ဟုတ်ပြီနော်ဒီ time format လေးမှာကျွန်တော်တို့ကဒီ time format လေးပေါ်မှာကျွန်တော်တို့ right click နှိပ်လိုက်ပါကျွန်တော်က window time ဖြစ်တဲ့အတွက်ကျွန်တော်ကဒီမှာ time format လေးကိုကျွန်တော် right click နှိပ်လိုက်တယ်နော်ဟုတ်ပြီဒီမှာ adjust date and time ဆိုတာလေးရှိပါတယ် adjust date and time ဟုတ်ပြီဒီ adjust date and time ဆိုတဲ့နေရာမှာကျွန်တော်တို့ကဒီမှာပါဒီမှာ date and time ဆိုပြီးရှိတယ်နော် date and time ဆိုတော့ကျွန်တော်တို့ကဒီမှာ date time တွေ change နေတယ်ဆိုဒီလိုသွားပါဒါပေမဲ့ကျွန်တော်တို့ကဒီနေရာမှာ region ကိုသွားရမှာဘယ် region လဲဟုတ်ပြီနော်ဘယ် region လဲဆိုပြီးတော့ကျွန်တော်တို့ကဒီမှာရှာရမှာဟုတ်ပြီဒီမှာရှာမယ်ဆိုရင်ကျွန်တော်ကဒီမှာကြည့်ပါ sheet data format ဆိုပြီးရှိပါတယ်ဟိုနှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီမှာ calendar Gregorian calendar ဟုတ်ပြီနော်ပြီးရင် Sunday ဒါတွေကမလို့ထားလိုက် short date မှာကြည့်ပါဒီကောင်လေးကိုကျွန်တော်တို့ရွေးလိုက်မယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ရက်လနှစ်ပေါ့ဒါကတော့အမြင်ရှင်းတယ်နော်အပေါ်ကလေးသွားကြည့်ရင်ဒီမှာကြည့်ရင် तू က April လို့ပြောတယ်အဲ့တော့4ကလပါအဲ့တော့ကျွန်တော်တို့ကရက်လနှစ်လိုချင်တယ်ဆိုရင်4ကလဖြစ်တဲ့အတွက်4အလယ်မှာဖြစ်တာကိုကျွန်တော်တို့ကရှာဖို့လိုပါတယ်4အလယ်မှာဖြစ်တာဆိုဒီမှာဒါပေမဲ့ကျွန်တော်တို့ကလိုချင်တာရက်လနှစ်လေနှစ်လရက်မှာမဟုတ်တာဟုတ်ပြီနော်အဲ့တော့ကျွန်တော်လိုချင်တာ4အလယ်မှာဖြစ်ရမှာဗျရက်ကပဲအလယ်မှာဖြစ်နေတယ်ရက်ပဲအလယ်မှာဖြစ်နေတယ်ရက်ပဲအလယ်မှာဖြစ်ပြီးတော့လက8အောင်နေတယ်ဒီမှာကြည့်ရက်ပဲအလယ်ဖြစ်နေဒီမှာကျတော့နှစ်က8အောင်သွားတယ်ဆိုတော့ဒါကျွန်တော်တို့လိုချင်တဲ့ format မဟုတ်ဒါလည်းကျွန်တော်တို့လိုချင်တဲ့ format မဟုတ်ဒီမှာကျွန်တော်တို့လိုချင်တဲ့ format ကရက်8ရောက်ဖို့ဆိုရင်ကျွန်တော်တို့ကဒီကောင်5 April 16ဆိုတဲ့ဒီ short date လေးကိုကျွန်တော်ရွေးပေးဖို့လိုတယ်ဒီမှာ date တွေကကျွန်တော်တို့ပြောင်းကျင်တယ်လို့မစုံဘူးပေါ့နော်ဟုတ်ပြီအဲ့ဒီမစုံပေမဲ့ကျွန်တော်နောက်တော့ပြန်ရှင်းပြမယ်အဲ့တော့ကျွန်တော်တို့ကလိုချင်တာက short date ဖြစ်တယ်ကျွန်တော်တို့ကရက်အရင်လိုချင်တယ်ဆိုရက်ကိုရှေ့မှာအရင်ထားလိုက်ပါပြီးတော့ long date လည်းလားတူပဲကျွန်တော်တို့ကလိုချင်တာက day အရင်လာမှာဆိုရင်ကျွန်တော်ဒီမှာကြည့်ပါ day ပေါ့နော် day month year day month year လေးကိုကျွန်တော်ရွေးပေးဖို့လိုပါတယ်ပြီးရင်ဒီကောင်လေးကိုပိတ်လိုက်ပါဟုတ်ပြီနော်ဟုတ်ပြီအကောင်လေးပိတ်လိုက်ပြီဆိုတော့ဒီကောင်လေးပိတ်လိုက်ပြီဆိုတော့ကျွန်တော်တို့အခုဒီမှာ Excel ထဲပြန်သွားမယ် Excel ထဲပြန်သွားလိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ဒီ date format ကိုကြည့်ပါဒီ date format ကရက်လနှစ်ဖြစ်သွားပြီเนาะအဲ့ဒီတော့ရက်လနှစ်ဖြစ်သွားပြီဆိုတော့ရက်လနှစ်ဖြစ်သွားပြီဆိုတော့ကျွန်တော်ဒီမှာပြန်ရိုက်ကြည့်အောင်เนาะရက်လနှစ်အဲ့ဒီတော့ကျွန်တော်တို့ကရက်ကိုအရင်ရိုက်မယ်လနှစ်ရက်လနှစ်တရက်တလဟုတ်ပြီเนาะတရက်တလ20နှစ်ပြီးရင်ကျွန်တော်တို့ကရက်လနှစ်ဖြစ်သွားပြီဆိုတော့2ရက်တလ20နှစ်မှကြည့်ပါဟုတ်ပြီเนาะအဲ့ဒီတော့တရက်တလ2ရက်တလဖြစ်သွားပြီဒါကိုကျွန်တော်တို့ drag down ဆွဲကြည့်လိုက်မယ်ဒီမှာကြည့်ပါ21ထိကျွန်တော်တို့ဆွဲလို့ရပါတယ်เนาะcontrol C နဲ့လုပ်မယ် control V နဲ့ပေးချမယ်ဟ
ဟုတ်ပြီဒါကတော့ကျွန်တော်ကဒီ exam မှာကျွန်တော်တို့တွေက date တွေပါတွေရိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ operation system ရဲ့ date format အတိုင်းကျွန်တော်တို့ရိုက်ဖို့လိုအပ်တယ်ဆိုတော့ပြောတာပါဟုတ်ပြီဆောင်းအောင်ကကျွန်တော်ရှင်းပြဟိုပြောခဲ့တယ်ပေါ့နော်တခုလိုနေတယ်ဗာလဲဆိုတော့ကျွန်တော်တို့လိုချင်တာက day မန်year စသဖြင့်ပေါ့နော်ကျွန်တော်တို့လိုချင်တယ်အဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆို window key လေး window လေးကိုတစ်ချက်နှိပ်လိုက်ပါပြီးရင် TROS ဆို control လေးရပြီ control panel လေးကိုနှိပ်လိုက်ပါနော် control panel နှိပ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ဒီထဲမှာ date and time ကိုရှာမယ်ဆိုတော့ဒီမှာကျွန်တော် date and time လေးတွေ့ပြီနော်ဟုတ်ပြီဒီ date and time ထဲမှာကြာတော့ကျွန်တော်တို့လိုချင်တဲ့ custom date format တွေကျွန်တော်တို့ပြောင်းလို့ရတယ်ပေါ့နော်ဥပမာပြောတာကျွန်တော်တို့ကဘယ်လိုလိုချင်တာလဲ date လို့ရိုက်လိုက် date ရိုက်လိုက်မယ်ဆိုတော့ဟုတ်ပြီနော်ဒီမှာ change date and time ပါဒီမှာ change date and time ပေါ့နော်ဒီ change date and time လေးကိုသွားလိုက်ပါ change date and time လေးသွားလိုက်တဲ့အချိန်မှာကျွန်တော်တို့ကဟုတ်ပြီ change calendar setting ပေါ့နော်ဒီမှာ change calendar setting လေးရှိတယ်အကောင်လေးကိုနှိပ်လိုက်ပါဟုတ်ပြီဒီမှာ calendar setting ပြီးတော့ကျွန်တော်တို့ region ရွေးလို့ရမယ်ဟုတ်ပြီနော် region ကျွန်တော်လိုချင်တဲ့ short date ကကျွန်တော်လိုချင်တာဘာပုံစံလဲဆိုတော့ကျွန်တော်ဒီမှာပါဒီမှာ day ဟုတ်ပြီနော် day month year ဒီလိုလေးရှိတယ်ပေါ့နော် long date မှာလည်းကျွန်တော်လိုချင်တာဘာပုံစံလဲပေါ့နော်ကျွန်တော်တို့ဒီမှာကြတော့စောနာလိုပဲလေကျွန်တော်တို့ဒီ window မှာပြထားတဲ့အတိုင်းပဲရှိတာเนาะအကုန်မရှိသေးဘူးเนาะကျွန်တော်တို့ဒီမှာကြည့်ပါကျွန်တော်လိုချင်တာ day month year လေးမဟုတ်ဘူးလေဟုတ်ပြီဒီမှာလည်းကြည်ပါဒီမှာလည်းဘာမှသိမရှိဘူးเนาะအဲ့တော့ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့ကျွန်တော်တို့က additional setting နဲ့သွားဖို့လိုတယ် additional setting နဲ့သွားတဲ့အချိန်မှာ number recurrency နဲ့ time တွေ date တွေရှိတယ်ဆိုတော့ကျွန်တော်တို့က date ကိုပြင်ပါဆိုတော့ကျွန်တော်ဒီကိုလေးရွေးလိုက်ပါဟုတ်ပြီ short date မှာကျွန်တော်တို့လိုချင်တာဘာလဲကျွန်တော်လိုချင်တာက day ဥပမာပြောတာเนาะဒီမှာเนาะကျွန်တော်တို့ဒီကောင်က exam ပဲသူကပြလာတာလေဒီမှာကျွန်တော်တို့က27 February ဆိုပြီးကျွန်တော်တို့ဒီလိုကြီးမမြင်ချင်ဘူးဆိုရင်လည်းရတယ်ဘယ်လိုလိုချင်တာလဲကျွန်တော်ဒီကိုသွားလိုက်ပါဒီထဲမှာ day month year အဲ့တော့ကျွန်တော်တို့ကဒီထဲဟာမရွေးချင်ဆိုကျွန်တော်တို့ custom လေးကျွန်တော်တို့ရွေးလိုက်မှာပေါ့ဗျာ short date ဆိုလည်းကျွန်တော်တို့က short date ဆိုရင်ကျွန်တော်တို့ကဒီမှာနှလုံးစီပဲလိုချင်တယ်ပေါ့နော်အဲ့ဒါဆိုရင် day month year ဆိုပြီးကျွန်တော်တို့ကရိုက်လိုက်ပါဟုတ်ပြီဒီနေရာမှာကကြတော့ကျွန်တော်ကဘာလိုချင်လဲဆိုတော့အရင်ဆုံးကိုကျွန်တော်က Sunday လား Monday လားဆိုရင်ကျွန်တော်တို့ကအပြည့်လိုချင်တယ်အပြည့်မလိုချင်မနဲ့ SUN တို့ဘာလို့ပဲလိုချင်တယ်ဆိုရင်ကျွန်တော်တို့က3လုံးပဲရိုက်ပါ3လုံးရိုက်ပြီးတော့မှကျွန်တော်တို့က day ပြီးရင် month ဟုတ်ပြီနော် year အဲ့ဒီလိုလေးပေါ့နော်ဒါဆို4လုံးညာတကယ်လို့နှလုံးနဲ့လိုချင်တယ်ဆိုရင်တော့ဒီလိုနှလုံးနဲ့ရိုက်ဥစားပေါ့နော်နှစ်ခုတည်းရိုက်လိုက်ပေါ့4လုံးလိုချင်တယ်ဆိုရင်2022ကို4လုံးလိုချင်တယ်ဆိုရင်3လုံးရိုက်လိုက်ပါဒါမှမဟုတ်4လုံးရိုက်လဲရတယ်နော်ဒီလိုလေးကျွန်တော်တို့လုပ်လို့ရတယ်ဒီမှာမှကျွန်တော်တို့က month ကိုအရှိပေါ်ချင်တယ်ဗျာ January ဆို January အပြည့်ပေါ်စေချင်တယ်ဆို4လုံးရိုက်ပါဒါမှမဟုတ် JAN လို့ပဲပေါ်စေချင်ရင်3လုံးရိုက်ပါဟုတ်ပြီနော်ဒါမှမဟုတ်ဘဲနဲ့တစ်လပိုင်း2လပိုင်း0ဥစားပေါ့01 02ပဲမြင်ချင်တယ်ဆိုကျွန်တော်တို့က MN လေးလို့ရိုက်ပါပြီးရင် apply okay လေးနှိပ်လိုက်ပါဟုတ်ပြီအဲ့လိုဆိုရင်ကျွန်တော်ဒီမှာ apply လေးနှိပ်ပြီး okay လေးနှိပ်လိုက်မယ်ကျွန်တော်တို့ဒါလေးတွေအကုန်ပြန်ပေးတော့မယ်ပေါ့နော်ဒါလေးတွေအကုန်ပြန်ပေးမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကစောနာက day month လောက်ခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာရိုက်ပြမယ်1မြင်ဆောင်1မြင်ဆောင်1လို့ရိုက်လိုက်ရင်သူကတစ်လတစ်ရက်ဟုတ်ပြီနော်ကျွန်တော်တို့က day ချင်းရိုက်မယ်2မြင်ဆောင်1ဆိုရင်2ရက်တစ်လပေါ့နော်တစ်လဟုတ်ပြီတစ်ရက်တစ်လ2ရက်တစ်လပြီးရင်3မြင်ဆောင်1မြင်ဆောင်လေးနဲ့ရိုက်ရင်ရိုက်ဒါမှမဟုတ်ကျွန်တော်တို့ dash လေးနဲ့ရိုက်မယ်နော်ဒီ dash လေး3-1အခုက4ပေါ့နော်အခုရိုက်မှာ4-1ဟုတ်ပြီအဲ့မှာကြည့်ပါကျွန်တော်တို့လိုချင်တဲ့ပုံစံရတယ်ဒီမှာကလည်းကျွန်တော်တို့လိုချင်တဲ့ပုံစံဟိုစားပေါ့နော်ကျွန်တော်တို့ကဒီနေရာမှာကျွန်တော်ကအတူပဲ short date ပဲကျွန်တော်ရိုက်လိုက်တာလी short date ပဲရိုက်တယ်ဆိုတော့ကျွန်တော်ပြန်ပြောမယ်နော်1မြင်ဆောင်1တစ်ရက်တစ်လ2မြင်ဆောင်1 2ရက်တစ်လ3မြင်ဆောင်1ဟုတ်ပြီနော်3ရက်တစ်လ4မြင်ဆောင်1 4ရက်တစ်လအဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်ကအပြည့်ရိုက်မယ်ပေါ့ဗျာအပြည့်ရိုက်မယ်ဆို1မြင်ဆောင်1မြင်ဆောင်22ဆိုရင်ကျွန်တော်တို့ကဒီလိုလေးပေါ့မယ်တစ်ရက်တစ်လ2020ပြီးရင်2မြင်ဆောင်1မြင်ဆောင်22ဆိုရင်ဒီလိုလေးပေါ့မယ်နော်3မြင်ဆောင်1မြင်ဆောင်22ဆိုရင်ကျွန်တော်ဒီလိုလေးပေါ့မယ်4မြင်ဆောင်1မြင်ဆောင်22ဆိုရင်ကျွန်တော်တို့ကဒီလိုလေးပေါ့မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီလိုရိုက်ထားတာကျွန်တော်တို့ကဒီလိုနှစ်ခုလဲဟုတ်ပြီနော်ရက်နဲ့လနဲ့ပဲကျွန်တော်တို့ကမလို့ချင်ဘူးကျွန်တော်တို့ဒီကောင်ကို day moment year လိုချင်တယ် day moment year လိုချင်တယ်ဆိုရင် control 1လေးကိုတွဲနှိပ်လိုက်ပါ control 1လေးကိုတွဲနှိပ်လိုက်တယ်ဆိုရင် format cell style လို့ပေါ့လေးပေါ်လာပါလိမ့်မယ်အဲ့ဒီလိုမှ control 1မှာမနှိပ်ရှင်လို့ဆိုရင်ကိုပြောင်းကျင်တယ်ပေါ့နော် date တွေအားလုံးကိုရွေးလိုက်ပါဥပမာပြောတာဆိုကျွန်တော်ဒီကနေဒီပေါ့ဟုတ်ပြီနော်ကျွန်တော်ဥပမာပြောတာဒီထိပဲကျွန်တော်ထည့်တာဒီ date တွေအားလုံးကိုကျွန်တော်ကပြောင်းကျင်တယ်ဗျဥပမာပြောတာ date တွေကိုပဲနော်တခြားကိန်းဂဏန်းတွေရိုက်ထားတယ်ဆိုရင်တွားမရွေးနဲ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့တခြားကိန်းဂဏန်းတွေက date format တွားပြောင်းတယ်ဆိုတော့အဲ့ဒီကိန်းဂဏန်းတွေကပါ date တွေဖြစ်သွားမှာလေအဲ့တော့ကျွန်တော်ဒီနေရာမှာဒီ3ခုပဲကျွန်တော်ရှင်းပြတော့မယ်ကို date format ပြောင်းခြင်းနဲ့ cell ကွက်လေးတို့ရွေးလိုက်ပါ right click ပြီးတော့ကျွန်တော်တို့ဒီမှာformat cell store ရှိတယ်နော် right click format cell အဲ့လိုနှိပ်လိုက်တယ်ဆိုရင်လည်းစောနာတော့က format cell dialog box လေးပေါ်လာပါလိမ့်မယ်ဒါမှမဟုတ်ကျွန်တော်တို့ကအလွယ်တကူ shortcut key လေးနဲ့ control 1လေးကိုတွဲနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီမှာ number ဆိုတဲ့နော် format cell dialog box လေးထဲမှာ number tab ရှိတယ်ပြီးရင် alignment for border face protection ဒီနေရာမှာကျွန်တော်တို့ဘာသွားမလဲဆိုတော့ကျွန်တော်တို့ကဒီမှာရိုးရိုးသူ့ရဲ့ဟိုဒါ
ဘေးတင်ပါလာပြီးသား date format လိုချင်တယ်ဆိုရင်ကျွန်တော်တို့ကဒီမှာသွားရေးလို့ရတယ်ဒါပေမဲ့ကျွန်တော်တို့က custom လိုချင်တာဆိုတော့ကျွန်တော်ဒီပဲသွားလိုက်တော့မယ် custom ကျွန်တော်လိုချင်တာကဒီမှာပါ date month year ဟုတ်ပြီနော်အဲ့ဒီတော့ date month year ကိုကျွန်တော်ကဒီလိုပေါ်ကျင်တယ်ဆိုရင်ကျွန်တော်က okay လေးနှိပ်လိုက်ပါ okay လေးနှိပ်လိုက်တယ်ဆိုဒီမှာကြည့်ပါ date month year ပေါ်သွားတယ်ဟုတ်ပြီအဲ့လိုမလို့ချင်းကျွန်တော်တို့က control 1လေးပြန်တွင်နေလိုက်ပါကျွန်တော်လိုချင်တာကအဲ့လိုမဟုတ်ဘူးရှေ့မှာကျွန်တော်တို့က Sunday လား Monday လားပြစေချင်နေတယ်အဲ့တော့ကျွန်တော်က date 3ခါရပြီးတော့ကျွန်တော်ဒီလိုလုပ်လိုက်မယ်ဗျာအဲ့ဒီတော့ဘယ်လိုပေါ်မလဲတစ်ချက်ကြည့်ပါဒီမှာကြည့်ပါ Saturday Sunday အဲ့လိုပေါ်တယ်ပေါ့နော်အဲ့ဒီအခုချိန်မှာကျွန်တော်ကဒီ Saturday ကိုအပြည့်လိုချင်တယ်အပြည့်လိုချင်တယ်ဆိုဒီမှာဒီလေးလုံးရိုက်လိုက်ပါဒီလေးလုံးရိုက်လိုက်မယ်နော်ဒီလေးလုံးရိုက်လိုက်တယ်ဆိုရင် Saturday အပြည့်ပေါ်တယ်ဒီမှာနော်မြင်နေရပြီနော်အဲ့ဒီမှာကျွန်တော်တို့က dash လေးမလေးချင်းကျွန်တော်တို့က dot လေးလိုချင်တယ် dot လေးလိုချင်တယ်ဆိုရင်လည်းဒီ dash လေးနေရာမှာ dot လေးပြောင်းလိုက်လို့ရတယ်ပေါ့နော်ဟုတ်ပြီ dot လေးကြတော့ကျွန်တော်တို့ကဟိုအသုံးများတယ်လေဒါပေမဲ့ဒီ window ပေါ့နော်ဒီ Excel က dot ကို date format အနေနဲ့သူကနားမလဲဘူးဘာလဲဆိုတော့ dot ဆိုတာကျွန်တော်တို့က point လေးဗျာဟုတ်တယ်မလား 1.1 တို့ပါတို့ Excel ကအဲ့လိုမျိုးသဘောမျိုးနားလဲတာဒါမှမဟုတ် तू ကဟို setting ထဲမှာဝင်ရှင်းထားတယ်ဆိုရင်ပေါ့နော် तू က 1000 separator အဲ့လိုပုံစံမျိုးနဲ့ तू ကမြင်တာလीဟုတ်ပြီနော်အဲ့တော့ကျွန်တော် control 1လေးပြန်တွင်းနေလိုက်မယ်ဒီနေရာမှာရောက်ကျွန်တော်ကရှေ့က date ကိုက3လုံးပဲလိုချင်တယ်ဗျာဟုတ်ပြီ Saturday လား Sunday လားပြီးတော့အလေကလကိုကျွန်တော်ကဒီလိုလေး January လား February လားလိုချင်တယ်ဆိုကျွန်တော်ကဒီလိုလေးပြောင်းလိုက်ရုံပဲနော်အဲ့ဒါမှမကြိုက်သေးဘူးဆို control 1လေးပြန်နေဒီမှာကျွန်တော်ကအရှေ့လိုချင်တယ်ဗျာမန့်ကိုအရှေ့ပြင်ရီယားကိုလည်းကျွန်တော်က4လုံးလိုချင်တယ်ဆိုရင် y အနည်းဆုံး3လုံးရိုက်ပေးလိုက်ဒီလိုလေးပေါ်မယ်ဟုတ်ပြီကျွန်တော်ကဒီမှာကျတော့ပြောမယ်ဆိုရင်ကျွန်တော်က dot လေးသုံးတာတဲ့ဆိုင်ကျွန်တော်က dash လေးကိုပဲပို့ကြိုက်တယ်ပေါ့နော် dash လေးဆိုရင်အမြင်လဲရှင်းတယ်ပြီးတော့ဒီမျက်စိဟိုးတာလည်းမဖြစ်တော့ဘူးပေါ့နော်ဒီလိုလေးတွေကျွန်တော်တို့က custom format လုပ်လို့ရပါတယ်နော်ဟုတ်ပြီအဲ့ဒါကတော့ကျွန်တော်တို့ဒီ Excel နဲ့ဒီ Windows ရဲ့ပေါ့နော်ဒီ Windows ပေါ့နော်ကျွန်တော်တို့က Windows အသုံးများတာဆိုတော့လေ Windows ကိုပဲပြောလိုက်တာ Operating System ရဲ့ date ပေါ်မူတည်ပြီးတော့ကျွန်တော်တို့ကဒီ Excel မှာလေ date format ကိုအစင်တိုင်းရရမယ်ပေါ့နော်ဒီမှာကြည့်ပါကျွန်တော်ကဆွမ်းအောင်က day month year ဆိုပြီးကျွန်တော်ပြင်ခဲ့တဲ့အတွက် long တိတ်မှာဒီမှာသူ့ရဲ့ပေါ်နေတာက day month year ပါအဲ့ဒီတော့ day month year ဆိုရင်ကျွန်တော်တို့ကတရက်တစ်လဆို1မြင်းဆောင်1ရိုက်တာနဲ့ရတယ်15ရက်တစ်လဆိုရင်15မြင်းဆောင်1ဆိုရင်ကျွန်တော်ရိုက်လိုက်တာနဲ့ကျွန်တော်တို့လိုချင်တဲ့ date ကိုရပါတယ်နော်ဟုတ်ကဲ့ဒါလေးပါပဲနော်ဒါလေးကတော့ date format အကြောင်းကိုကျွန်တော်ရှင်းပြပေးတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ